มิงลาบ้าเซียนในตระเวนฮานายะดับบะดวนตระเวนซีซิงกันในพิจารณ์จูซูไล่บาร์เดดีซีซิมาโดจโนไซวูเนตูจมาสุมาโดกาตินซาเปมาเวพิบาร์เดดีดับบะมาโดดีมิโอเต็งไดเวดินเนดีในงานวันโอลันักการปฏิบัติการที่พิจารณาราชาบอโนดีไต้บีพิวเวตัวในลาสุเรจาวเนดีเปล่าลันักการดับบอโนดีเอเนดีมิมาเตมโรโดไดเวดเซงเวปองต้องพิวเตคเกเรสุเรจาวนุกงยูเชทาบาร์เดโอเคบากูเซงเวดาสุเยนดียินซังบอโนจมาโดดีลันักการปฏิบัติการที่พิจารณาราเนตูบอโนดีไต้บีพิวเวตัวในลาสุเรจาวยานเนปัตติปิโดเปียบยาเวบาลาအခုလက်ရှိပေါ့လေဒီမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ဒီလက်နက်ကင်ပြည်ပခါတွေကိုမထိန်းသိမ်းနိုင်ဘူးဆိုရင်ဒါတိုင်းပြည်ပြိုကွဲသွားနိုင်သလားဆိုတာနဲ့ပတ်သက်ပြီးဒါနိုင်ငံရေးအတိုင်းအဝန်ကြမှာသူတို့တွေကဆွေးနွေးကြတွေ့ရတာပေါ့ဒါပြီးခဲ့တဲ့နိုဝင်ဘာ6ရက်နေ့ကကျင်းပခဲ့တဲ့ကာလုံအစည်းအဝေးမှာဆိုရင်လည်းဒါယာယီတမရဦးမြင့်ဆွေကနေပြီးတော့ဒါအခုနယ်စပ်မှာဖြစ်နေတဲ့ဒါလက်နက်ကင်ပြည်ပခါတွေတိုက်ပွဲတွေကိုပေါ့လေမထိန်းသိမ်းနိုင်ဘူးတပ်မတော်ကစွန်းစွန်းတမမဆောင်ရွက်နိုင်ဘူးဆိုတော့တိုင်းပြည်ရပြိုကွဲသွားနေတဲ့အခြေအနေရှိတဲ့ဆိုတဲ့အကြောင်းနောက်ပြီးအဲ့ဒီလိုမဖြစ်ဖို့ဒါတမတော်ဘက်ကတည်တည်ချာကင်တယ်သွားတယ်သွားဖို့လို့ကင်တယ်သွားဖို့လို့တယ်ဆိုပြီးတော့သူကထောက်ပြတော့လာလဲတွေ့ရတာပေါ့လေဒါနိုင်ငံရေးအမတူကတော့တိုင်းပြည်ပြိုကွဲနိုင်တဲ့အခြေအနေတီတော့မဖြစ်နိုင်ဘူးဒါမှဆီးရီးယားလို့တော့ဖြစ်သွားနိုင်တယ်ဆိုပြီးတော့ပြောဆိုတာလဲတွေ့ရတယ်ဆီးရီးယားမှာဖြစ်တဲ့ဒါလက်နက်ကင်ပြိပခါကြောင့်လူတိန်းနဲ့ရှိပြီးတော့ဒေဆုံးခရလို့ဒါမျိုးကြီးကနေမျိုးတွေကလည်းပြက်စီးပြီးတော့လူတွေကတခြားနိုင်ငံဘက်ကိုထွက်ပြေးခွလုံရလဲတွေ့ရတာပေါ့လေဒါဆိုရင်ဒီမြန်မာနိုင်ငံရဲ့ဒီအင်းနီချင်းအားကြီးနိုင်ငံနေပေါ့နော်ဒီတရုတ်နဲ့ဒီအိန္ဒိယတွေကလည်းရှိနေတော့ဒီတိုင်းပြည်ပြိုကွဲမယ်ဆိုတာနဲ့ပတ်သက်ပြီးတော့သူတို့ရဲ့အမြင်သဘောထားတွေကြတော့ရောဘယ်လိုမျိုးရှိနေလဲအင်းနီချင်းနိုင်ငံတွေရဲ့သဘောထားကတော့ဒါအင်မတန်အရေးကြီးပါတယ်ဒါမြန်မာပြည်ရဲ့ငြိမ်းချမ်းရေးတည်ငြိမ်ရေးဒီပေါ်မှာသူတို့ကဘယ်လိုသဘောထားတွေရှိနိုင်တယ်လဲပေါ့ဒါမြန်မာနိုင်ငံရဲ့အင်းနီချင်းတွေဖြစ်တဲ့ဒါတရုတ်တို့ထိုင်းအိန္ဒိယတို့ကလည်းသူတို့နိုင်ငံမှာဆိုရင်လည်းဒါခွဲထွက်ရေးလှုပ်ရှားတဲ့အဖွဲ့တွေကရှိနေတော့ဒါတိုင်းပြည်မြန်မာပြည်ပေါ့လေမြန်မာပြည်ပြိုကွဲမှာသူတို့လူလာမှာမဟုတ်ဘူးဆိုပြီးဒါပြည်တွင်းနိုင်ငံရေးဓမ္မတွေကထောက်ပြဝေဖန်တာလည်းတွေ့ရတယ်မြန်မာနိုင်ငံမှာ1948ခုနှစ်ကစပြီးဒါလွတ်လပ်ရေးနဲ့အတူပေါ့လေဒါပြည်တွင်းမှာလက်နက်ကင်ပြည်ပခါတွေပေါ်ပေါက်ခဲ့တယ်အခုချိန်ထိအဲ့ဒီလက်နက်ကင်ပြည်ပခါတွေကိုဖြေရှင်းနိုင်တာလည်းမရှိသေးဘူးပေါ့လေဒါပြီးခဲ့တဲ့2021ဖေဖော်ဝါရီတနေ့ကစပြီးပေါ့လေဒါနိုင်ငံရေးအပြောင်းလဲတွေကြောင့်တိုင်းပြည်မှာဒီလက်နက်ကင်အဖွဲ့တွေအများကြီးပေါ်ထွက်လာတယ်အဲ့ဒီလိုပဲဒါတိုက်ပွဲတွေဆိုရင်လည်းတိုင်းပြည်အနှံ့မှာဖြစ်နေတာလဲအခုချိန်ကြီးပဲလေဟုတ်ပါတယ်ဒီပြီးခဲ့တဲ့ဒီအော်တိုဘာ29ရက်နေ့ကလည်းပေါ့နော်ဒီညီနောင်မဟာမိတ်တုံးဖွဲ့ကစစ်စင်ရေးတစ်ခုကိုစတင်ခဲ့တာကိုလည်းတွေ့ရပါတယ်စစ်စင်ရေးအတွင်းမှာပဲပေါ့နော်ဒီမြို့သိမ်းတိုက်ပွဲတွေဆင်နွှဲခဲ့တာကိုလည်းတွေ့ရတယ်ပြီးတော့ဒီသူတို့လိုပဲပေါ့နော်တခြားတော်လှန်ရေးအစုတွေကလည်းဒီနိုင်ငံတော်မှာမြို့သိမ်းတိုက်ပွဲတွေကိုလှုပ်ဆောင်နေကြတာကိုလည်းတွေ့ရတယ်ပေါ့နော်လက်ရှိအနေထားမှာဆိုရင်ဒီတက်မလို့ဘက်ကပေါ့နော်သူ့ရဲ့စခန်းတွေဟိုအတိုင်းခံလာနေရတယ်ပြီးတော့တော်လန်ရဲ့အစုတွေဘက်ကသူ့ကိုဝိုင်းပြီးတော့တိုက်ခိုက်နေတာဆိုတော့သူ့ရဲ့ဩစာကဟိုအကြပတ်ကိုရောက်နေတာလည်းရှိတာပေါ့ဒါပေမဲ့လည်းပေါ့နော်ဒီတော်လန်ရဲ့အင်အားစုကတော့ဒီတစုတစည်းတည်းမဖြစ်သေးဘူးပေါ့နော်သူတို့နေသူတို့ဟန်နဲ့တိုက်ခိုက်နေတာဆိုပြီးတော့ဒီနိုင်ငံရေးအတိုင်းဝိုင်းနေကြမှာတော့တုံ့ပြန်ပြောဆိုနေကြလာမျိုးတွေလည်းရှိပါတယ်အခုဆိုရင်ပေါ့လေဒါမြန်မာတက်မတော်နဲ့တိုင်းဒါလက်နက်ကင်အဖွဲ့အစည်း PDF ပူးပေါင်းတပ်တွေနဲ့ခုစတော့ကရင်ပြည်နယ်နောက်ကယားရခိုင်ရှမ်းစကိုင်းမကွေးတို့မှာဒါတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာတွေ့ရတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ဒါအရက်သားတွေထိခိုက်တိုက်ဆုံတာဒါနေအိမ်တွေပျက်စီးမိလောင်တာပြည်သူလူထုတွေဒါပေးလို့ရကိုထွက်ပြေးတိမ်းချောင်ကြရတဲ့အနေအထားမှာတွေ့ရပါဘောလေ။ဒါနောက်ပြီးတော့ဒါဒီတိုက်ပွဲတွေကြောင့်ဒါတိုင်းပြည်ရဲ့နိုင်ငံရေးငြိမ်းချမ်းရေးဒီအလားတူပဲဒီကျမရေးတို့ပညာရေးတို့ကလည်းဖက်ဖက်ကယူရင်ကြဆင်းနေတာဗောလေ။သူတို့ဒီနောက်ထပ်အကြောင်းအရာတစ်ခုဖြစ်တဲ့ဒါ TNN တွေနဲ့မြန်မာတပ်မတော်တို့တိုက်ပွဲမှာပေါ့လေဒါတပ်မတော်ဘက်ကအစိမ့်ငွေပုံအတုံးပြတက်ခိုက်တဲ့ဆိုတဲ့အကြောင်းအရာကိုစုမဆွေးနွေးပေးပါဦးဟုတ်ကဲ့ပါဒီပြီးခဲ့တဲ့ဒီနိုဝင်ဘာ18ရက်နေ့ကပေါ့နော်ဒီရှမ်းပြည်နယ်မြောက်ပိုင်းနောက်ခမ်းမြို့နယ်ဒီတပ်မတော်ရဲ့စခန်းတက်လက်နက်ကြီးကုန်းကိုပေါ့နော် TNN ကရယူစုံမထားတဲ့တော့ငါပေါ့နော်ဒီတက်မတော်ဘက်ကနေပြီးတော့ဒီအစိမ့်ငွေပုံနဲ့တိုက်ခိုက်ခဲ့တယ်ဆိုပြီးတော့ TNN ကတော့ဒီနိုဝင်ဘာ19ရက်နေ့မှာထုတ်ပြန်ခဲ့တာပေါ့အဲ့ဒီမတိုင်ခင်မှာလဲပေါ့နော်ဒီနိုဝင်ဘာ6ရက်နေ့တုန်းကလဲဒီလာရှိုးမြို့နယ်ထဲမှာရှိတဲ့ဒီမိုင်းကျက်တပ်စခန်းတိုက်ပွဲအတွင်းမှာပေါ့နော်ဒီမြန်မာတပ်မတော်ကဒီအစိတ်ငွေပုံးကိုအုံပြုတ်ခဲ့တယ်ဆိုပြီးတော့ထုတ်ပြန်ချက်မှာဖော်ပြထားတာကိုလဲတွေ့ရပါတယ်။ဒါကြောင့်မို့လို့ပေါ့လေဒီနိုင်ငံတကာကတားမြစ်ထားတဲ့ဒီအစိတ်ငွေပုံးနဲ့တိုက်ခိုက်ခဲ့တဲ့ဟိုတပ်မတော်ပေါ့နော်ဒီအင်းနီချင်းနိုင်ငံတွေနဲ့ဒီနိုင်ငံတကာကဒီအရေးယူဖို့ဒီ DNA ကတောင်းဆိုထားတာကိုလဲတွေ့ရပါတယ်။ဒါမှပေါ့လေဒါမြန်မာတပ်မတော်ဘက်ကသူတို့ဒီတိုက်ပွဲအတွင်းမှာအစိမ့်ငွေပုံးနဲ့တိုက်ခိုက်တာမရှိဘူးဆိုပြီးတော့ဒါဟာ TNN ဘက်ကအကြဆုံးများနေလို့အခုလိုပြောနေတာဆိုပြီးတော့ပိုရှုပ်စော်မင်းတို့ကပြောတာလည်းတွေ့ရတယ်မြန်မာတပ်မတော်အနေနဲ့ပေါ့လေကျူးကျော်သူတွေကိုရှီမုံသွားမယ်နယ်မြေတည်ငြိမ်ရေးတွေကိုလှုပ်ဆောင်သွားမယ်ဆိုပြီးတော့ပြောဆိုတာမျိုးတွေလည်းရှိနေပြန်တယ်
ทียนันเนี่ยทบยันเชียร์ยาดอดาดูเย่เย่บอดชูสุยเนาะปงซันดูเสียดมีดอบเลยขณะกูมาที่ไกลแต่ยาตะซงดียามิชิเบดามูเวดาอัดเดชุมยันซันดาเซลูชามยันซันดาดามอปันบีดอออกซิเจนจาราดิโกดาเปลี่ยนทางขันซันเนี่ยเดสูบีดอดาทบยันเชียร์มาพบยาทาเลตุยาลาบอคู่โลบอนะที่เซงเว่บงต้องจูดได้ไข่ดาวกูโลบอนะที่เดือดเดียบพูดแค่แค่เดือดสบิดอในเงี้ยตั้งมาตัวเลยเปลี่ยนท่าไปเลยถ้าไม่พูดนะที่ตั้งมาโลบะก็ต้องจูดได้ไข่โลยาเด็ดที่เล่นมันดำยาบอนะต้องจูดได้ไข่ตัวในเนี่ยสบิดอเลยเปลี่ยนท่าไปเลยบาลูเล่ส่วนใหญ่ที่ยินเสบวยมาตรงอ่ะบอนะที่แต่ปากันในบิดอคลาสตาบงเดย์ต้องเดือดสบิดอเลยเปลี่ยนทำอยู่เลยด้วยยาไปเลยเขาก็บอกกูใช้มือยิงแต่ส่วนใหญ่จะมาโรดีส่วนใหญ่ตีนเซ็คได้เลยเออส่งเล่าชีพิสโรดีซิซิงโกที่มาเป็นเจ้าหน้าที่ยังมาคือตีนเซ็คบีกันแล้วสี่นายตีนท่านายจะไปดูตีนซิซิงแบบพิบาร์เลยตีซิซิงโกจีจูอาบีจ่าเลยประเดี๋ยวเยาวชนสี่นายกูจีจูที่มาเลยช่วยนั่งชามยิ่งจ้าไปขี้ยา